ကိုဗစ်နဲ့ဖြစ်တယ်ဆိုဘယ်လိုလဲကျွန်တော်တင်စားရေးပြောအောင်ပေါ့။မဟုတ်တော့ကိုဗစ်ကကျွန်တော်တို့ဒုက္ခပေးနေအောင်။အဲ့တော့ကျွန်တော်တို့ဒီဒီလိုမျိုးဗိုင်းရပ်ယောဂတခုကိုတိုက်ဖြစ်တဲ့အခါမှာလူမျိုးရေးပါတာရေးဒီလိုမျိုးအဆွဲအလန်းတွေရှည်န်းတင်လုံများ။အဲ့ဒါဆိုကျွန်တော်တို့အချင်းချင်းရင်ဖြစ်နေရတဲ့ကိုဗစ်ကအကုန်နိုင်သွားမှာ။အဲ့တော့ကျွန်တော်တို့ဒီဒီချိန်မှာလူသားအချင်းချင်းစိတ်တက်ကိုကျွန်တော်တို့မွေးပြော။အခုဆိုလို့ရှင်ရခိုင်ပြည်နယ်စစ်ရခိုင်ပြည်နယ်ပေါ့အထူးသဖြင့်စစ်တွေပေါ့။ ဆိုစစ်တေမာဒီယောဂါပူအသိပုံစံမျိုးတွေ့လာရှိတယ်ပြီးရင်ကုသမှုလို့ပြောနေတဲ့အားမျိုးကြီးလည်းရှိတယ်ပေါ့။ဒီအခြေအနေကကျွန်တော်တို့နိုင်ငံနဲ့ကိုဗစ်ပေါ့နော်။ဘလောက်ဘလောက်ထိအခြေအခြေဖြစ်နေပြီလို့ညီအစ်ကိုဝန်ကြီးဌာနတွေကတုံ့တက်ထားလာခင်ဗျ။စစ်တေအနေထားကြတော့ကျွန်တော်တို့က data vulnerable ဖြစ်တယ်လို့ခေါ်တာပေါ့။ဒီသူကဒီနိုင်ငံချားနေနေလီးဆက်တယ်။သူ ਨੇ ကတ်ရဲ့ဒီ data ပေါ့နော်ဆက်ဆက်ဒီဆက်ဆက်ရဲ့အခြေနိုင်ငံမှာလည်းဘူးဖြစ်တဲ့နှုန်းကအများကြီးနေတယ်။နောက်ပြီးတော့ หูนี้แลอมยูๆแน่บ่เนาะคุณน่ะบอกได้ที่คลุวนเลยสรุปเคสไอ้แลชื่อใหนเนี่ยไอ้แล้วดิล้วนမျိုးเคสไอ้เนี่ยดูแล้วทั่วๆเนาะย oga ชื่อไอ้หลือก็เลยลักษณะบะปะอูเราตนรู้อเมเดนบอกว่าย oga ลักษณะบะเปลี่ยนไปเนี่ยบะเปลี่ยนเนี่ยดิย oga อูหูหว่าบ่เนาะหูเผ่านไหนเนี่ยหลืออ่ะเราตนรู้เล็กสิเก้งกันะอย่างอ๋อนำตารายงานลงมาเรา68 69อย่างไรลงนองชื่อเลยบ่เนาะไอ้นี่ค่ะคุณน่ะบอกได้กูนายงานชาก็ตั๋วได้ซีว่าไอ้เคสอ่ะเวเป๊ะๆบาเวเป๊ะๆบ่เนาะเนษักก็แลเป็ดทาได้ขาจาร่อ เตรียมဝင်ต واصل ไม่เอานะเออโหဒီပင်လယ်ရေထပ်ပင်လယ်ကနေဝင်လာပါဘောเนาะအဲ့တော့ကိုယ့်ကိုလည်းကောင်းနေပဲထင်ပါပဲဒီဒါပေမဲ့ယောဂဘူတည်ဆောင်နေလူဖြစ်မှန်းမသိဘောเนาะအဲ့ရနေပြီးတော့ခုနပြောလူတွေမှာရှိတဲ့ဈေးတို့ဟိုဘဏ်တို့ဘောเนาะဒီအများပြည်သူနဲ့ဒီ service ပေးတဲ့နေရာတွေကိုသွားမယ်ဘောเนาะအဲ့လိုနေရာမျိုးကနေပြီးတော့ဒါတိတ်တဆိတ်ပေါ့ဒါကျွန်တော်တို့လည်းအငြင်းတမ်းပြောပါရင်ဒီ covid ကလက္ခဏာမပြဘဲနဲ့လည်းတိတ်တဆိတ်ပြန့်နိုင်တယ်ဘောเนาะအဲ့လိုအနေထားမျိုးပေါ့အဲ့လိုအနေထားမျိုးကနေပြီးတော့ဒါကျွန်တော်တို့တော့စတင် ဖ <T rib forums> um ြစ်ပါလေလို့မြင်ပါလေစစ်တွေမှာပြန်စားတဲ့ဒီကိုဗစ်ပေါ့เนาะပြည်တွင်းကုသမှုရင်းမြစ်ကိုရှားတို့ရှားတွေ့ပြီล่ะပေါ့เนาะအဲ့လိုကျွန်တော်တို့တော့ရှားနေတော့မဲလို့ပဲပြောအောင်ပေါ့ဒါပေမဲ့ဖြစ်နိုင်နေရာရှိတာတော့ခုနကကျွန်တော်ပြောတဲ့အားပေါ့เนาะဒီပြင်လဲဘက်ကဝင်လာတဲ့လူလည်းဖြစ်နိုင်တယ်ခုနစီပေါ်ရေးကိစ္စအကြောင်းသွားတယ်ဟိုအဖြစ်တယ်ပေါ့เนาะခုနကုသလာတယ်မတိ赖ဘူးဒီလူရှားရဲတော့သွားမိတယ်ပေါ့အဲ့လိုအနေထားမျိုးကိုကျွန်တော်ရန်ကုန်မှာလည်းစိုးရိမ်တာပေါ့เนาะဒါဆိုတော့လေးရှားဒီလက်ရှိခြေခိုင်ပြီးနဲ့ပေါ့เนาะစစ်တွေပေါ့ ဒီရခိုင်ပြည်နယ်မှာဒီကိုဗစ်ကိုရင်ဆိုင်ဖွေပོ་เนาะဒီလူဝင် हा ဆက်ပစ္စည်းပོ་เนาะ फैसिलिटी ပေါ့ခြေနေတွေဘယ်လိုများရှိပါလဲဘယ်လိုများအစီအမံတွေပါလဲရှင်အဲလက်ရှိအနေထားတော့ဒါတော့ဟိုပေါ့เนาะလက်ရှိဒီနေ့အထိအနေထားတော့ဒါတော့ဒီနေ့ကောင်းသေးတယ်လို့ပြောလို့ရပါဘောเนาะဒါပေမဲ့ကျွန်တော်တို့ဆိုရင်တော့ဆက်ခါထက်ထက်ထက်ပြမြားလာပါဘောเนาะအဲထက်ထက်ပြမြားလာရင်ဘယ်လိုလုပ်မလဲဆိုတဲ့ဥစ္စာတော့ဒါတော့ကျွန်တော်တို့ကတော့ဟိုပထမ โอ้พี่ๆรู้เยอะแล้วอ่ะเนาะประมาณไลน์แม้ขออ่ะมะล่ะอ่ะไอ้ไอ้เหล่าณาธาမျိုးอ่ะคือเนี่ยเราอ่ะที่เปลี่ยนแปลงธีท้องแท้ได้ขาเราอ่ะไอ้ตรงมาปฏิรูปด้วยอธิกษรเนี่ยดิ whole of society whole dot government approach ကိုเราเราต้องการเนาะ ඊ ไล่ขาจ้าတော့ဒီဒီဖွယ်สีญาเจ้าข้างๆมาเชิงแนวตวีญญีปเนาะที่เชิงไกเชิงเศรษฐဆောင်อย่างเชิงอ่ะเรา synchronized coordination รู้ขออ่ะ အဲ့တော့အဲ့ဒီဟာတွေကအတက်လို့အရေးပါခဲ့ရေပေါ့နော်အခုတော့ဒီစစ်တွေအနေထားအရာဒီကျွန်တော်တို့ပထမပိုင်းမှာရရှိခဲ့တဲ့အတွေ့အကြုံတွေကိုအသုံးပြုပြီးတော့ဒီဟာကိုလဲပေါ့နော်ကျွန်တော်တို့ဒီဒီစစ်တွေဖြစ်ပေါ်မှုပေါ့နော်ဒါစစ်တွေရတော့ကျွန်တော်ကဒုတိယလိုင်းလို့တော့ကျွန်တော်တော့မခေါ်သေးဘူးပေါ့နော်ဒါဒေတာရင်းကူးဆက်မှုဒါနည်းနည်းပြန်များလာတဲ့အနေထားပေါ့အဲ့အဲ့လိုအနေထားဆိုတော့ကျွန်တော်တို့ကဟို အ <inaudible> ဲ့မှ <inaudible> <inaudible> ာလေကျွန်တော်တို့ခုနကပြောတဲ့ဒီဒီ approach ကိုကျွန်တော်တို့ဆက်သွားအောင်ဘောနော်ဆက်နောက်တစ်ခုကလေဒီဂျမ်းမာရေးဒီ covid နဲ့ပတ်သက်တဲ့ဂျမ်းမာရေးဆိုင်ရအသိအသိပညာတွေချက်လက်တရင်ချက်လက်တွေပေါ့နော်ဆိုတော့ရခိုင်ပြည်နယ်မှာကြာတော့ကြာပြည်နယ်နေနဲ့လည်းမတူပြန်ဘူးပေါ့နော်ဒီအခုလောဆယ်မှာဒီကို internet ဘိုင်းဆိုင်ရကက်တတ်မှုတွေလည်းရှိတယ်ဆိုတော့ဂျမ်းမာရေးဝန်ကြီးဌာနကဒီအခက်ခဲကိုကြုံလာမှုပေါ့နော်ပါတယ်များလောက်ထားလဲပေါ့နော်ကျွန်တော်တို့ကတော့ဒါတော့ internet ကိစ္စကတော့တော်တော်များများလဲပြောနေပေါ့နော်အဲ့တော့ဒီ ahari ကတော့တချို့ကိစ္စတွေကြာတော့ကျွန်တော်တို့ကို ชูดาวน์ตัวนี้อ่ะซินซ่าลงไม่ออกเนาะชูดาวน์มองลงมาซินซ่าได้ณาชิได้คุณก็บอกปู่พ้องส่งเยอะอะไรไอเนี่ยสิเออเราเจออยู่เนี่ยก็ดูเล็กๆเฉยๆครั้งคามาบ้าเปิดได้ป่ะ Windows for Opportunity ลงช่าอ่ะโบช่าได้คาจ้ะเราคุณก็บอกเราต้งได้อธิออกสูงนี้ได้มั้ยป่ะเนาะอันอะเราเจอเราลอสสปีคเกอร์เนี่ยอ่ออ่ะโบไอ้ไหนไอ้ไหนอยู่ไลท์อ่อได้อ่อได้คาจ้ะเราตะแยกกู5เฉยอ่อได้เฉยๆเส็ดๆอ่อได้ไม่จ้าดูไม่ใช่ออกเนาะ နောက်တစ်ခါကျွန်တော်ဒီလက်ကမ်းစာစောင်တွေပိုစတာတွေပေါ့ရခိုင်ဘာသာနဲ့အဲ့ဒါတွေအများကြီးလဲကျွန်တော်တို့ထုတ်တယ်နောက်ရေဒီယိုပေါ့နေမှာဆိုအိန္ဒိယအိန္ဒိယရေဒီယိုရှိတယ်ဒါကျွန်တော်တို့ဒီတစ်ဖက်ကပေါ့နော်မူရောင်မွန်တော်နေစမ်းမှာလဲဒါသရုတ်ဘာသာနဲ့ထုတ်တဲ့ရေဒီယိုပေါ့မြန်ယူ एफएन တို့မှာလည်းရှိတယ်အဲကျွန်တော်တို့အနေနဲ့တော့တက်နိုင်တဲ့မြတ်ဒီဟိုကျမ်းမာရေးအသိပညာတွေဖန်ပြလဲရှိတယ်ပေါ့နော်နောက်တစ်ခါက 2G တော့ဒါနည်းနည်းစတော့ရရပြီပေါ့အဲ 2G စတော့ရရတဲ့အချိန်မှာလဲဒီ 2G အနေပြီးတော့လဲကျွန်တော်တို့ website ထဲမှာရှိရယ်ဖိုင်လေးတွေကို បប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  โซยจะคายปีเนี่ยเจ้าละชิฉินเจ้าละเสาร์เราได้ดิโหตฉาปีเน่ดิไทเน่ไม่ตู่บ่เนาะตู่มาสิบป่วยอีกละชิหนิเด้อบาตาอีลุမျိုးอยู่อิจกันเน่ปริภักกะอีกละชิหนิเนาะสอดีโลเนี่ยามิ้วมาอเหม้ายปีตู่ปูพ้องป่าวแวนหมู่ย่าออกหลุดแต่คามะบ่เนาะดิโควิดโยคะโกตาร์ซีโวกาเกวโบกุตาโบหลุดแต่เนี่ยมาบารีเหมยเจ้าไม้วงศ์จินทนาภักกะเซ็งข่มหมู่ดิชิหนิเลยครับอธิการะคุณอาเสาร์บอกไอห่าดิไอห่าดิอาลวงอ่ะด่าเซ็งข่มหมู่โลบอกเลยอ่ะบ่เนาะดำเมะตะเผ็ดกะเปลี่ยนပြောยินหน่อเลย ဒီကိုဗစ်နဲ့ဖြစ်တဲ့ဆက်ပွဲလို့ပြောရကျွန်တော်တင်စားရေးပြောအောင်ပေါ့။မဟုတ်တော့ကိုဗစ်ကကျွန်တော်တို့ဒုက္ခပေးနေအောင်။အဲ့တော့ကိုဗစ်ဆိုတာကခဏပြောရဲဗိုင်းရပ်ပိုးတစ်မျိုးပေါ့နော်။တစ်ဖက်ကကျွန်တော်တို့ကလူသားတွေဒီလို။အဲ့တော့ကျွန်တော်တို့ကခဏပြောရဲဒီကိုဗစ်နဲ့လူနဲ့လူသားတွေနဲ့ဖြစ်တဲ့ဆက်ပွဲပေါ့။ကိုဗစ်နဲ့ကျွန်တော်တို့မြန်မာနိုင်ငံသားတွေဆက်ပွဲဖြစ်တဲ့ဆက်ပွဲ။ကိုဗစ်နဲ့ကမ္ဘာနိုင်ငံသားတွေပေါ့။လူသားမျိုးတွေနဲ့ဖြစ်တဲ့ဆက်ပွဲလို့ပြောရအောင်။အဲ့တော့ကျွန်တော်တို့ဒီ ဒီလိုမျိုးဗိုင်းရပ်ယောဂတခုကိုတိုက်ဖြစ်တဲ့အခါမှာလူမျိုးရေးပါတာရေးဒီလိုမျိုးအဆွဲအလန်းတွေကိုရှေးတန်းတင်လို့များအဲဒါဆိုကျွန်တော်တို့အချင်းချင်းရင်ဖြစ်နေရတဲ့ကိုဗစ်ကအကုန်နိုင်သွားမှာအဲ့တော့ကျွန်တော်တို့ဒီဒီချိန်မှာလူသားအချင်းချင်းစိတ်တက်ကိုကျွန်တော်တို့မှုရော ဆက်တော့ဆေးဘေးရှောင်စခန်းတို့ဟိုအရင်တော့ရှိတယ်ဒီတက်ကြယ်ပြင်စခန်းတို့အဲ့ဒီမှာဒီယောဂပူထိန်ချုပ်နိုင်မှုအသိပညာပေးနိုင်မှုပေါ့နော်စသဖြင့်အဲ့လိုအခြေအနေတွေရောဘလို့ဘလောက်ထိရှိလဲရှားရောယောဂပူတွှှီရှိမှုပေါ့နော်အဲ့တော့အခုလောလောဆယ်ကတော့အဲ့ဒီဒီမှာထိဆက်တဲ့လူတွေပေါ့နော် NGO ဝင်နှံတဲ့ချို့ပေါ့ဒီဆက်တာတွေလည်းရှိတယ်ပေါ့အဲ့ဒါကြတော့ဒါဒေတာအဖွဲရနေပြီးတော့ဒါအကောင်ဆုံးပူပေါင်းဆောင်ရဲပြီးတော့အသိပညာလည်းပေးဖို့လုပ်ပါ အခုစစ်တွေမှာပြန်ပြီးတွေ့ရတဲ့ဗိုင်းရပ်စ်ရဲ့သဘောတရားကဘောနော်အရင်တော့တွေ့ရတဲ့ဘာကြီးกว่าချာသွားပြီလေဘယ်လို့ထိပိုပြီးဒုတိထားဖို့လို့လဲဘောနော်အဲအခုကြည့်ရတဲ့အနေထားတော့ကူးစက်မှုကတော့သူကနည်းနည်းလေးတော့ мян နေပါဘောနော်ဒီရန်ကုန်မှာကူးစက်ခဲ့တဲ့အနေအထားရဲ့ဆိုင်သူကတော့နည်းနည်းခြေလမ်းအတွက်လည်းသဘောရှိဘူးအဲတော့ကျွန်တော်တို့မှလည်းဒီဗိုင်းရပ်စ်ကတန်တီးပြောင်းတာဘောနော်ခုနကပြောတဲ့ဒီကနေကြည်ပြောင်းတာပါအားလုံးပြောနေတာဟိုဂျင်းမတ်714ဘောနော် เออไอ้ห่าเนี่ยเลยซีตุเตตนาอุสีฐานะมันนูนาอยู่ด๊าบีอยู่ด๊าบีဆိုတော့ तू ปฐม10ห่ามา6ห่าซันเนี่ยห่าไดแมร์ तू อ่ะกูซั้นนี่ปะเนาะเออนาว3-4เยยแล้วဆိုนะผีถั่วดายจ้าကျွန်တော်ဝင်ญาติฐานะทุบเปลี่ยนจีนญาติมาဖြစ်ပါးနောက်ဆုံးเว้ยก็มาเสียဆိုတော့ကျွန်တော်တို့ไดบีปะเนาะเตโร่ไดบีก็ดีโควิดกูปฐมคล้ายน้องอ่ะลูกดีๆเย็นสาย9เนี่ยเคส9ผู้เคสอ่ะปะเนาะ လို့ထိအရေးကြီးတယ်လို့ကျွန်တော်အွန်ကြီးဆန္ဒပြည်သူတွေကိုတာဝန်သံကားပါချင်လေပြည်သူတွေကဗပါတယ်များဝိုင်းဝန်းပြေးကြပါလို့ပြောကြင်တာများရှိလေဆရာအဲတော့ဟိုပြည်သူတွေရဲ့ပူပေါင်းပါဝင်မှုခုနပြောတဲ့လိုင်းနာမဲ့အခြေခံအချက်လက်တွေကိုလိုင်းနာမှုနောက်တစ်ခုကတော့ဟိုကိုယ့်ဘက်ကိုမကန်သားသိခြင်းမဟုတ်ဘာပဲဖြစ်ဖြစ်စောစောပြောစောစောတည်စောစောအကျိုးရှိစွဲအတိုင်မှာပြည်သူအားလုံးပူပေါင်းပါဝင်ပါဝင်သူကျွန်တော်တို့ကဒီအခုဖြစ်ပေါ်နေတဲ့အခြေအနေကိုလည်းထိခိုက်မှုအ ਨੇ စုံနဲ့ကြောက်ဖြန့်နိုင်မှာဖြစ်ပါ